ယခုပို့ချမှာကတော့ဥပဒေပညာအထူးပြုကျောင်းသူကျောင်းသားများအတွက် Environmental Law ပတ်ဝန်းကျင်ဆိုင်ရာဥပဒေဘာသာရပ်ထဲမှာ Nature of Environmental Law အကြောင်းကိုပို့ချပေးသွားမှာဖြစ်ပါတယ်။စတင်ပြီး Nature of International Environmental Law အပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဆိုင်ရာဥပဒေရဲ့သဘောသဘာဝများအကြောင်းကိုရှင်းပြပေးပါမယ်။ The plant face a growing range of environmental challenges. It can only be addressed through international cooperation. Acid rain, ozone depletion, climate change, loss of biodiversity, hazardous waste, pollution of rivers and depletion of freshwater resources are some of the issues which international law is being called upon to address aspects of the conservation of natural resources have crystallized into an important and growing part of public international law. အပေများဟာပတ်ဝန်းကျင်ဆိုင်ရာစိန်ခေါ်မှုများကြီးထွားလာမှုများနှင့်ရင်ဆိုင်နေကြရတယ်။၎င်းတို့ကိုပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်မှုများနှင့်သတ်မှတ်ဖြေရှင်းလာနိုင်ကြတယ်။အက်ဆစ်မိုးရွာခြင်း၊အိုဇုံးလွှာပါလာခြင်း၊ရာသီဥတုပြောင်းလဲလာခြင်း၊အပေများရှင်သန်မှုလျှော့ချခြင်း၊အဆိပ်အတောက်နှင့်အန္တရာယ်ရှိသောစွန့်ပစ်ပစ္စည်းများရေပြင်ညစ်ညမ်းခြင်းနှင့်တန့်ရှင်းသောရေအရင်းမြစ်များလျော့နည်းလာခြင်းတို့အပေါ်မူတည်၍သဘာဝအရင်းမြစ်များကိုထိန်းသိမ်းစောင့်ရှောက်လာခြင်းဟာအပြည်ပြည်ဆိုင်ရာဥပဒေရဲ့အရေးကြီးတဲ့ရှင်သန်ကြီးထွားလာတဲ့ကဏ္ဍတစ်ခုပဲဖြစ်ပါတယ်။ The growth of international environmental issues is reflected in the large body of principles and rules of international environmental law which apply bilaterally, regionally and globally. အပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဆိုင်ရာအကြောင်းရင်းများကြီးထွားလာမှုဟာနိုင်ငံနိုင်ငံကြားတွင်၎င်းဒေသဆိုင်ရာကြားမှာ၎င်းတစ်ကမ္ဘာလုံးကြားမှာ၎င်းအပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဆိုင်ရာစည်းမျဉ်းများနှင့်နည်းဥပဒေများတွင်ဖြစ်ပေါ်လာခဲ့ပါတယ်။ The first category identified priorities for the protection and conservation of particular environmental media. အထူးသဖြင့်ပတ်ဝန်းကျင်ဆိုင်ရာကာကွယ်ခြင်းနဲ့ထိန်းသိမ်းစောင့်ရှောက်ခြင်းတွေကိုကဏ္ဍတွေခွဲပြီးဦးစားပေးအစီအစဉ်များသတ်မှတ်ခါပထမဦးစားပေးထားတဲ့အနေနဲ့ဆောင်ရွက်ခဲ့ပါတယ်။ Protection of the atmosphere, in particular by combating climate change, ozone depletion, and ground level of transboundary air pollution. လေထုကိုကာကွယ်ခြင်းအထူးသဖြင့်ရာသီဥတုပြုပြင်ပြောင်းလဲခြင်းအိုဇုံးလွှာပါလာခြင်းနေစားဒေသများတွင်လေထုညစ်ညမ်းမှုများကိုကာကွယ်ခြင်း Protection of land resources မြေအရင်းမြစ်များကိုကာကွယ်ခြင်း Halting deforestation သစ်တောပြုန်းတီးမှုကိုကာကွယ်ခြင်း Conservation of biological diversity ဇီဝဗေဒအပင်နှင့်တိရစ္ဆာန်အသွင်ပြောင်းလဲမှုကိုကာကွယ်စောင့်ရှောက်ခြင်း Protection of freshwater resources တန့်ရှင်းသောရေအရင်းမြစ်များကိုကာကွယ်ခြင်း Protection of ocean and seas including coastal areas and marine living resources ပင်လယ်သမုဒ္ဒရာနှင့်ကမ်းရိုးတန်းပိုင်နက်များအပါအဝင်ရေပြင်ရှိသက်ရှိအရင်းမြစ်များကိုကာကွယ်ခြင်း The second category of major issues identifying product of human technological and industrial innovation which are considered to be particularly harmful to the environment requiring international regulation. အထူးသဖြင့်ပတ်ဝန်းကျင်ကိုနစ်နာစေတယ်လို့သတ်မှတ်ထားတဲ့နည်းပညာဆိုင်ရာစက်မှုလက်မှုဆိုင်ရာအသစ်တည်ထွင်တဲ့ထုတ်ကုန်များကိုဒုတိယကဏ္ဍအမျိုးအစားအနေနဲ့သတ်မှတ်ခဲ့တယ်။အဲ့ဒါတွေကတော့ biotechnology ဇီဝဗေဒနည်းပညာများကိုစီမံခန့်ခွဲခြင်း toxic chemicals including their international trade အဆိပ်အတောက်ဖြစ်စေတဲ့ဓာတုပစ္စည်းတွေနဲ့၎င်းတို့ကိုအပြည်ပြည်ဆိုင်ရာကုန်သွယ်မှုများပြုလုပ်လာခြင်း agricultural practices စိုက်ပျိုးရေးဆိုင်ရာကျင့်သုံးမှုများပြုလုပ်လာခြင်း hazardous waste including their international trade အန္တရာယ်ရှိသောစွန့်ပစ်ပစ္စည်းများနှင့်၎င်းတို့ကိုကုန်သွယ်မှုများပြုလုပ်လာခြင်း solid and sewage waste အစိုင်ခဲမိလ္လာနှင့်အညစ်အကြေးစွန့်ပစ္စည်းများကာကွယ်စောင့်ရှောက်ခြင်း radioactive waste ရေဒီယိုသတ္တိကျပစ္စည်းများ
စသဖြင့်ကဏ္ဍခွဲပြီးတော့မှဆောင်ရွက်လာကြပါတယ်ဆက်လက်ပြီး The History of International Environmental Law အပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဥပဒေရဲ့သမိုင်းကြောင်းကိုဆွေးနွေးပေးသွားပါမယ် Prior to 1900, there were few international agreements regarding environmental law. The decade following the turn of the century did see the formation of a few agreements, but these were differences for countries that had practiced complete sovereignty over their resources and international common resources. 1990ခုနှစ်အစောပိုင်းကာလများမှာပတ်ဝန်းကျင်ဆိုင်ရာပြည်ပဆိုင်ရာသဘောတူစာချုပ်အနည်းငယ်ကိုချုပ်ဆိုလာခဲ့ကြပါတယ်။ထို့ကဲ့သို့ချုပ်ဆိုလာခဲ့ကြပေမဲ့လည်းနိုင်ငံတွေဟာ၎င်းတို့ရဲ့သယံဇာတအရင်းမြစ်များနဲ့ပြည်ပဆိုင်ရာဘုံရင်းမြစ်များအပေါ်မှာအချုပ်အခြာအာဏာအပြည့်အဝကျင့်သုံးတဲ့နေရာမှာခြားနားမှုတွေရှိခဲ့ပါတယ်။ Agreements remained unusual until the 1930s and 1940s. When many of the environmental problems recognized today were first encountered, the advent of nuclear energy in the 1950s created a new problem for the international community to consider. States negotiate agreements to assign international liability for nuclear damage. Marine pollution from wide space also became an important issue, which many countries sought to prevent by entering into agreements during this time period. ယခုအခါမှာကတော့ပတ်ဝန်းကျင်ဆိုင်ရာပြဿနာတွေသတ်မှတ်တဲ့နေရာမှာ1930ခုနှစ်နဲ့1940ဆယ်စုနှစ်များတိုင်အောင်ထိုစာချုပ်များကိုအသုံးမပြုဘဲရှိခဲ့တယ်။1950ခုနှစ်များမှာတော့နျူကလ িয়ার စွမ်းအင်အသုံးပြုမှုဟာပြည်ပဆိုင်ရာအဖွဲ့အစည်းများအတွက်ပြဿနာအသစ်တစ်ခုအဖြစ်သတ်မှတ်ရန်ပေါ်ပေါက်ခဲ့တယ်။နိုင်ငံတွေဟာနျူကလ িয়ার ကြောင့်ဖြစ်ပေါ်လာတဲ့နစ်နာမှုတွေအပြည်ပြည်ဆိုင်ရာတာဝန်ရှိမှုကိုလွှဲအပ်ဖို့ရန်သဘောတူစာချုပ်များကိုစတင်ချုပ်ဆိုဆွေးနွေးမှုများပေါ်ပေါက်လာခဲ့ကြတယ်။ရေနံများယိုဖိမှုကြောင့်ရေပြင်ညစ်ညမ်းမှုဟာအဲ့ဒီအချိန်ကာလအတွင်းပြည်ပဆိုင်ရာသဘောတူစာချုပ်များကိုချုပ်ဆိုခြင်းဖြင့်နိုင်ငံအများစုကတားမြစ်ဆောင်ရွက်တဲ့အရေးပါသောကိစ္စအနေနဲ့ဖြစ်လာခဲ့တယ်။ International environmental law was created when the United Nations Stockholm Conference on the Human Environment convened and the United Nations Environmental Program UNEP was established. Since then, there have been hundreds of international legal instruments concerning the environment. လူပဝန်းကျင်နဲ့သက်ဆိုင်တဲ့ကမ္ဘာကုလသမဂ္ဂစတော့ဟုံးညီလာခံကျင်းပပြီးတော့ကမ္ဘာကုလသမဂ္ဂပတ်ဝန်းကျင်ဆိုင်ရာအစီအစဉ်ကိုတည်ထောင်ပြီးတဲ့အချိန်မှာအပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဆိုင်ရာဥပဒေကိုစတင်ပေါ်ပေါက်လာစေခဲ့တယ်။အဲ့ဒီနောက်ပတ်ဝန်းကျင်နဲ့သက်ဆိုင်တဲ့ပြည်ပြည်ဆိုင်ရာစာချုပ်တွေကိုယာနဲ့ချီပြီးတော့မှချုပ်ဆိုလာခဲ့ကြတယ်။ Principle 21 of the Stockholm Declaration, which states have, in accordance with the character of the United Nations and the principles of international law, the sovereign right to exploit their own resources, pursuant to their own environmental and developmental policies, and their responsibility to ensure that activities within their jurisdiction or control do not cause damage to the environment of other states or areas beyond the limits of national jurisdiction. This statement has been reaffirmed in Principle 2 of the Rio Declaration with the addition of the words and developmental after the word environmental at the insistence of various developing economies. Stockholm ကြေညာချက်စာတမ်းရဲ့အခြေခံမူ27မှာနိုင်ငံတွေဟာကုလသမဂ္ဂပြည်ညင်စာတမ်းနဲ့ပြည်ပဆိုင်ရာဥပဒေရဲ့အခြေခံမူတွေနဲ့အညီနိုင်ငံများ၏ကိုယ်ပိုင်သဘာဝပတ်ဝန်းကျင်အရင်းမြစ်တွေပေါ်မှာအချုပ်အခြာအာဏာကျင့်သုံးပိုင်ခွင့်တွေ၎င်းတို့ရဲ့ကိုယ်ပိုင်သဘာဝပတ်ဝန်းကျင်နဲ့ဖွံ့ဖြိုးတိုးတက်မှုနဲ့ဆိုင်တဲ့မူဝါဒတွေကိုလိုက်နာဆောင်ရွက်ခွင့်တွေနဲ့အခြားနိုင်ငံတို့မှမိမိနိုင်ငံနှင့်ကန့်သတ်ထားသောစီရင်ပိုင်ခွင့်ပေါင်းတွင်းမှာကျော်လွန်ပြီး၎င်းတို့ရဲ့ပတ်ဝန်းကျင်ကိုနစ်နာမှုဖြစ်ပွားစေရေးကိုထိန်းချုပ်ပေးရင်းနဲ့၎င်းနိုင်ငံများရဲ့စီရင်ပိုင်ခွင့်အတွင်ဆောင်ရွက်မှုများကိုသေချာစွာလိုက်နာဆောင်ရွက်ရန်တာဝန်ရှိမှုများပါဝင်လာခဲ့ပါတယ်။အဲ့ဒီဖော်ပြချက်တွေကိုဗီဒီယိုကြေညာချက်စာတမ်းရဲ့အခြေခံမူ2မှာအခိုင်အမာထပ်မံအတည်ပြုလာခဲ့တယ်။ From 1985 to 1992, international environmental law increased significantly and its importance as evidenced by the formation of an unprecedented
number of agreements and by the significance of these agreements. Much of the growth at this time was the result of technological advance and scientific discoveries such as the depletion of the ozone layer. 1985 မှ 1992 ခုနှစ်ထိပြည်ပဆိုင်ရာစာချုပ်များရဲ့ရေးပါထင်ရှားလာမှုတွေမှာမရေမတွက်နိုင်တဲ့ပြည်ပဆိုင်ရာစာချုပ်များဖွဲ့စည်းဖြစ်ပေါ်လာစေခြင်းကိုအထောက်အထားပြုပြီးတော့အပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဥပဒေရဲ့အရေးပါမှုတွေအထင်ရှားဖြစ်ပေါ်လာခဲ့တယ်။နိုင်ငံများတိုးတက်ဖွံ့ဖြိုးလာခြင်းတွေနဲ့အတူနည်းပညာဆိုင်ရာတိုးတက်လာမှုနဲ့သိပ္ပံပညာဆိုင်ရာစူးစမ်းရှာဖွေမှုများရဲ့ရလဒ်အနေနဲ့အိုဇုံးလွှာပါလာမှုကဲ့သို့သောပေါ်ပေါက်ခြင်းများထိုအချိန်မှာကြီးထွားလာခဲ့တယ်။ The most recent and significant work in current years was the United Nations Conference on Environment and Development, UNCED, in June of 1992. It was the largest UN conference ever held with over 30,000 participants from 176 countries and 103 heads of state or government assembled at one time. 1992 ခုနှစ်ဇွန်လမှာပတ်ဝန်းကျင်ဖွံ့ဖြိုးတိုးတက်မှုကမ္ဘာကုလသမဂ္ဂညီလာခံကျင်းပခြင်းဟာလက်ရှိနှစ်များအတွင်းထင်ရှားသောဆောင်ရွက်မှုလုပ်ငန်းများဖြစ်တယ်။၎င်းဟာကမ္ဘာကုလသမဂ္ဂ၏အကြီးဆုံးညီလာခံဖြစ်ပြီးတော့၎င်းကိုတစ်ချိန်ရင်နိုင်ငံသို့မဟုတ်အစိုးရခေါင်းဆောင်103ဦးနိုင်ငံပေါင်း186နိုင်ငံမှတက်ရောက်သူ3000ကျော်ဖြင့်ကျင်းပလာခဲ့တယ်။ဆက်လက်ပြီးတော့ Sources of International Environmental Law ပြည်ပဆိုင်ရာပတ်ဝန်းကျင်ဥပဒေအရင်းမြစ်များကိုပို့ချပေးတဲ့နေရာမှာပထမအဆုံးအရင်းမြစ်တစ်ခုဖြစ်တဲ့ custom ဓလေ့ထုံးစံအကြောင်းကိုရှင်းပြမယ်။ International environmental law is a relatively new field because many environmental problems were unknown until recent years and had little basics in custom. For international law to be based on custom, some central elements must be present. For example, common practice by a number of states within the domain of international relations, a continuation or depletion of the practice over a considerable period of time, a conception that the practice is required by or consistent with prevailing international law and a general acquiescence by states towards the practice. မကြသေးခင်အချိန်ထိပတ်ဝန်းကျင်ပြဿနာများအများပြားပေါ်ပေါက်လာတာကိုလူသိများခဲ့ရမှာပတ်ဝန်းကျင်ဥပဒေသည်နယ်ပယ်အသစ်တစ်ခုဖြစ်လာခဲ့ပြီးဓလေ့ထုံးစံပေါ်မှာအခြေခံမှုနေပါလာခဲ့တယ်။ဓလေ့ထုံးစံကိုအခြေခံတဲ့ပြည်ပဆိုင်ရာဥပဒေအတွက်မူအဓိကအသွင်လက္ခဏာရပ်များရှိရမယ်။ဥပမာအားဖြင့်ပြည်ပဆိုင်ရာဆက်ဆံမှုနယ်ပယ်အတွင်းနိုင်ငံအုပ်စုများကပုံကျင့်သုံးမှုသတ်မှတ်ထားသောအချိန်ကာလအတွင်းတစ်ဆက်တည်းလိုက်နာကျင့်သုံးခြင်းသို့မဟုတ်ထပ်မံလိုက်နာကျင့်သုံးခြင်းများပြုလုပ်မှုရေဘူးအားဖြင့်နိုင်ငံများလက်ရှိကျင့်သုံးမှုသည်အပြည်ပြည်ဆိုင်ရာဥပဒေနှင့်လိုက်လျောညီထွေဖြစ်မယ်နိုင်ငံများ၏လိုက်နာကျင့်သုံးမှုသဘောတရားတွေပဲဖြစ်တယ်။ The TREATIES case between Canada and the United States is an example of a decision based on custom. In that case, the court relied heavily upon custom or principles in establishing a rule of international law, which holds that a state must be responsible for the damages it creates to another state through activities carried out in its own territory. Custom-based law has been exception through the formation of modern international environmental law and is difficult to find. အမေရိကန်နဲ့ကနေဒါတို့ကြားမှာဖြစ်ပွားခဲ့တဲ့ TREATIES မှုမှာဓလေ့ထုံးစံပေါ်အခြေခံပြီးဆုံးဖြတ်ထားမှုကိုဥပမာပေးထားတယ်။၎င်းတို့ရဲ့ကိုယ်ပိုင်အုပ်ချုပ်မှုပိုင်းနဲ့အတွင်းသာဆောင်ရွက်ရမယ့်လုပ်ငန်းများမှာအခြားနိုင်ငံများကိုဖြစ်ပွားစေတဲ့နစ်နာမှုများအတွက်နိုင်ငံတစ်နိုင်ငံမှာတာဝန်ရှိရမည်ဟုသောပြည်ပဆိုင်ရာဥပဒေရဲ့စည်းမျဉ်းတစ်ခုဖြစ်တဲ့ဓလေ့ထုံးစံသို့မဟုတ်အခြေခံမှုများပေါ်တွင်အခြေခံ၍တရားရုံးကအဆုံးဖြတ်ပေးထားတယ်။ဒါပေမဲ့လည်းဥပဒေပေါ်ပေါက်စေရန်အခြေခံတဲ့ဓလေ့ထုံးစံတွေဟာမြန်မာခေတ်ပြည်ပဆိုင်ရာပတ်ဝန်းကျင်ဆိုင်ရာဥပဒေဖြစ်ပေါ်လာမှုမှာချွင်းချက်အနေနဲ့ကျင့်သုံးခြင်းသာရှိပြီး၎င်းတို့ယခုအခါမှာရှာဖွေအသုံးပြုရန်ခဲယဉ်းပါတယ်။နောက်ထပ်အရင်းမြစ်တွေကတော့ treaties and regional agreements အပြည်ပြည်ဆိုင်ရာစာချုပ်တွေနဲ့ဒေသဆိုင်ရာသဘောတူညီချက်တွေပဲဖြစ်တယ်။ International environmental law has numerous instruments that can be classified as treaties. Treaty rules formed by traditional diplomacy have two basic characteristics in international environmental law.
that is quite dissimilar to national agreements. Treaties are based on the consent or unanimity of all participants because no state is obligated to sign or ratify any treaty. However, parliamentary ratification takes time, so that effectiveness of international agreement is delayed. ပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဆိုင်ရာဥပဒေမှာပြည်ပြည်ဆိုင်ရာစာချုပ်များအနေနဲ့အမျိုးအစားခွဲခြားနိုင်တဲ့မရေမတွက်နိုင်သောစာချုပ်များအနေနဲ့ပါဝင်ပါတယ်။စာချုပ်ပါစည်းမျဉ်းတွေဟာပြည်တွင်းသဘောတူစာချုပ်များနဲ့လုံးဝခြားနားပါတယ်။ပြည်ပြည်ဆိုင်ရာပတ်ဝန်းကျင်ဥပဒေထဲမှာအခြားအသွင်လက္ခဏာ200ပါရှိပါတယ်။နိုင်ငံများအနေနဲ့စာချုပ်တစုံတရာကိုလက်မှတ်ရေးထိုးရန်သို့မဟုတ်အတည်ပြုရန်တာဝန်မရှိဘဲနဲ့စာချုပ်မှာပါဝင်ဆောင်ရွက်သူအများစုပေါ်တွင်အခြေခံပြီးဆောင်ရွက်ရတယ်။တို့ရတွင်ပါလီမန်ကအတည်ပြုတဲ့နေရာမှာအချိန်ယူရန်ရှိ၍ပြည်ပြည်ဆိုင်ရာစာချုပ်များအာဏာသက်ရောက်ရန်ကြံ့ကြာမှုရှိပါတယ်။ The current process of treaty formation has needed is promptness. These environmental problems involve usually unforeseeable changes of circumstances. For example, in the event of a large oil spill in international waters, immediate cooperation of states would be required. However, slow treaty formation process would delay action of states. လက်ရှိစာချုပ်များဖွဲ့စည်းပုံလုပ်ငန်းမှာပတ်ဝန်းကျင်ပြဿနာများမှာအမြဲကြိုတင်မမြင်နိုင်သောပတ်ဝန်းကျင်အကြောင်းအရာအပြောင်းအလဲများပါဝင်ပါတယ်။ဥပမာအားဖြင့်အပြည်ပြည်ဆိုင်ရာရေပြင်အတွင်းဖိတ်စင်မှုဖြစ်ပွားခဲ့ရမှာချက်ချင်းနိုင်ငံများပူးပေါင်းဆောင်ရွက်မှုများလိုအပ်ပါတယ်။တို့ရာတွင်နှီးကွေးသောစာချုပ်ဖွဲ့စည်းချုပ်ဆိုမှုလုပ်ငန်းများဟာနိုင်ငံများရဲ့ပါဝင်ဆောင်ရွက်မှုကိုနှောင့်နှေးကြန့်ကြာစေခဲ့တယ်။ဆက်လက်ပြီး Territorial Sovereignty and Environmental Protection နယ်ပယ်အချုပ်အခြာအာဏာရှိမှုနဲ့ပတ်ဝန်းကျင်ဆိုင်ရာကာကွယ်စောင့်ရှောက်ခြင်းအကြောင်းကိုဆက်လက်ပြီးတော့မှပို့ချပေးသွားမှာဖြစ်တယ်။ The concept of state sovereignty is the device through which international law has traditionally constituted environmental harm. The principle that a state's sovereign right to use its natural resources is limited by the obligation not to cause significant harm to the environment of other states is one of the cornerstones of international environmental law. The rule has found application in the context of transboundary freshwater pollution. ပြည်ပြည်ဆိုင်ရာဥပဒေရဲ့မူသဘောတရားတစ်ခုဖြစ်တဲ့နိုင်ငံတွေရဲ့အကျိုးချအာဏာရှိမှုမူသဘောတရားထဲမှာပတ်ဝန်းကျင်ဆိုင်ရာနစ်နာမှုပေါ်မှာအခြေခံပြီးရိုးရာမူသဘောတရားတစ်ခုရှိခဲ့တယ်။၎င်းကတော့သဘာဝအရင်းမြစ်များအသုံးပြုတဲ့နေရာမှာအခြားနိုင်ငံများရဲ့ပတ်ဝန်းကျင်များကိုနစ်နာမှုဖြစ်ပွားစေရန်တာဝန်ရှိတယ်ဟုကန့်သတ်ထားတဲ့နိုင်ငံတစ်နိုင်ငံရဲ့အကျိုးချအာဏာပိုင်မှုမူသဘောတရားပဲဖြစ်တယ်။ It is vital to the codification efforts of International Law Association and the International Law Commission, respectively, and has found expression in a series of multilateral freshwater agreements. Nevertheless, the rule was formed by the need to balance conflicting sovereign rights, and it is a focal point to the protection of territorial interests. Environmental harm is not legally relevant as such, but only to the extent that it coincident with the violation of territorial integrity. As a result, the water resource at issue is partitioned into jurisdictional segment. ပြည်ပြည်ဆိုင်ရာဥပဒေအဖွဲ့နှင့်ပြည်ပြည်ဆိုင်ရာဥပဒေကော်မရှင်အသီးသီးတို့မှဥပဒေများကိုအဓိကအပြင်စုစည်းပြဋ္ဌာန်းပေးပြီးတန်ရှင်းသောရည်ရရှိမှုမှာနိုင်ငံတွေကပါဝင်ချုပ်ဆိုတဲ့စာချုပ်တွေကိုအတွဲလိုက်ဖော်ပြထားတယ်။တို့ရမှာစီးမြင့်များမှာချမှတ်ထားတဲ့နေရာမှာအချုပ်အခြာအာဏာပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ပြဋ္ဌာန်းများကိုခန့်မှန်းချိန်ဆရန်လိုအပ်ပါတယ်။အကြောင်းရင်းမှာပတ်ဝန်းကျင်နစ်နာမှုသာမကနေပယ်သတ်မှတ်မှုအပေါ်မှာချိုးဖောက်မှုတွေဖြစ်ပေါ်စေခြင်းကြောင့်ပဲဖြစ်တယ်။တို့ဖြစ်တဲ့အတွက်ပတ်ဝန်းကျင်ဆိုင်ရာရည်မြစ်များပေါ်တွင်လည်းစီရင်ပိုင်ခွင့်တစ်စိတ်တစ်ဒေသကိုကျင့်သုံးနိုင်ပါတယ်။ Basis of international environmental law is the obligation of riparian nations to share equitably the beneficial uses of transboundary freshwater resources. This rule goes somewhat further than the transboundary harm rules in recognizing the independence of states and geographically shared resources. ပတ်ဝန်းကျင်ဆိုင်ရာထိန်းသိမ်းရေးဥပဒေရဲ့ဒုတိယအခြေခံမှာနယ်နိမိတ်သတ်မှတ်ထားတဲ့နေရာများရှိရင်းမြစ်တွေကနေရရှိလာတဲ့အကျိုးမြတ်တွေကိုအညီအမျှခွဲဝေယူရန်မြစ်ကမ်းပါရှိသောနိုင်ငံများရဲ့တာဝန်ဖြစ်ပါတယ်။ပထဝီဝင်အနေထားအရခွဲဝေသုံး
သုံးစွဲတဲ့နေရာမှာနိုင်ငံအချင်းချင်းကလည်းအပြန်အလှန်မိခိုဆောင်ရွက်တဲ့နေရာမှာနယ်နိမိတ်ပိုင်းခြားသတ်မှတ်ထားတဲ့နေရာများမှာထိခိုက်နစ်နာမှုနဲ့ပတ်သက်ပြီးတော့စီးရင်အချို့ကိုလိုက်နာပြီးတော့မှဆောင်ရွက်ရမှာဖြစ်တယ်လို့ပြောကြားရင်းနဲ့သင်ခန်းစာပို့ချချက်ကိုဒီမှာပဲရပ်နားလိုက်ပါတယ်